သာသနာတော်နှစ်2566ခုလူတော်ဝါဟာကောဇာတက်ကရ1384ခုဝါကောင်လဆုံး8ရက်ခရစ်နှစ်2022ခုဩဂုတ်လ19ရက်မွန်ပြည်နယ်မော်လမြိုင်မြို့တောင်ရှမ်းစုရက်မုဂုတ်ဖွဲ့ကွဲ66ဓမ္မရိပ်သာကြီးတွင်ဥပုံနှစ်တရားစခန်းတရားဝင်တရားအထုတ်ကြသောတရားဓမ္မများယောဂီအပေါင်းတို့အားဒီနေ့ညနေပိုင်းမှာသစ္စာတရားများကိုဟောကြားအနာကြားဖို့အချိန်ရောက်ရှိလာပြီဖြစ်တယ်။ဒါကြောင့်မို့တရားဟောခြင်းတရားနာခြင်းအမှုမပြုမီဒီတရားတော်များတွေအမူလအပိုင်းရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဘုရားမြတ်စွာဘုရားအားနမောတတသုံးခြင်းဖြင့်အားလုံးညီညီညာညာရှေခုကတော်လိုက်ကြပါအောင်သို့နာမတော်ဘာသာဘဂဝါဘုရားနာမတော်ဘာသာဘုရားဘာသာနာမတော်ဘာသာဘဂဝါဘုရားနာမတော်ဘာသာဘုရားဘာသာနာမတော်ဘုရားရှင်ကိုရောင်မြတ်ကြီးအာနမောတတအသုံးချိန်ဖြင့်ရှိခိုးပြီသည်နောက်မိမိတို့ဤဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်အားပူဇော်တော်အဖြစ်ဆရာတော်ဘုရားကြီးရေပွက်တည်ကောင်းခဲ့တော်တစ္ဆာ၄ပါးပြလင်္ကာအဆောင်ဘုတ်ဖြစ်တဲ့ဖြစ်ပြသမျှသင်္ခါရဒုက္ခတစ္ဆာအမှတ်လင်္ကာအဆောင်ဘုတ်ကိုအလုံးရုပ်ပွားပူဇော်လိုက်ကြပါအောင်သို့ဒေဝသံဃာသင်္ခါရဒုက္ခသစ္စာမံဒေဝမှုတွင်ဘာကောင်းဖြင့်ခြင်းမဲ့တမှုတရားမံယောနအာလောဖြစ်ပြသောချောင်းဆောင်နိုင်ပါမှာချောင်းဆောင်မှုတွင်ညာတဲ့ဝိသိဉ္ဇဉ်မဟုမာသာချမ်းသာတဲ့ဣရိယာပုတ်နဲ့နေထိုင်တဲ့သုံးပါတင်မလင်းခွေတွေပါတွေပြောင်းထိုင်လို့ကထိုင်နိုင်ပါတယ်။ဒါဥစဉ်တော့ဒါတင်းနေညနေပိုင်းမှာအချိန်စင်းထဲမှာလဲတစ္ဆာတရားဟောတဲ့အချိန်ရှိထားတယ်။တရားတွေထဲမှာလဲတစ္ဆာမှမဆိုင်သေးရင်တရားကမဆုံးသေးဘူး။တစ္ဆာမဆိုင်သေးရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကဓမ္မစัจ जा တရားမှာဟောထားတာရှိတယ်။အခြင်းခါ၌ငါသည်သစ္စာမသိသေး၊ထိုခါ၌ဘုရားဟူ၍ဝန်မခံနေဝန်မခံသေး။ဒါသစ္စာမသိသေးတော့ကဘုရားမဖြစ်သေးဘူးလို့ဆိုလိုတယ်။သစ္စာသိမှာပဲ။ဒါတန်ရုပ်တို့ဘာလို့မှာဟောထားတာရှိတယ်။တင်ချက်သားတို့ကငါဘုရားရောသစ္စာမသိတဲ့အတွက်ကြောင့်တဲ့သစ္စာ၄ပါးကိုစတုံနဲ့ရိယသစ္စာတဲ့အနာနုဘောဓအာဝတိဝေဒသစ္စာလေးပါးကိုလျော်စွာမသိဘူးတဲ့ထိုးထွင်းမသိဘူးသစ္စာလေးပါးကိုလျော်စွာလဲထိုးထွင်းပြီးတော့လဲသစ္စာလေးပါးကိုအနုဘောဓဉာဏ်နဲ့လဲမသိလျော်စွာမသိဘူးထိုးထွင်းပြီးတော့လဲမသိပါဘူးခင်ဗျာအဲ့လိုမသိခဲ့တဲ့အတွက်ကြောင့်တဲ့တန်တရာထဲမှာတင်ချစ်သားရောငါဖရာရောဟာတပြောင်းပြောင်းတပြန်ပြန်နဲ့အကျင်လည်ခဲ့ကြတယ်တန်တရာထဲမှာအဲ့လိုအကျင်လည်တယ်ဆိုတဲ့နေရာမှာတက္ကရာမတွေကဒါလူဘဝရောက်ခိုက်ကလေးမလို့ဒီလိုတတ်တာတွေထင်ပြီးတော့ပြောတာတကယ်တမ်းကတန်တရာမှာအကျင်လည်တယ်ဆိုတာကအပေလေးပါဘဝတွေကမများဘူးလားများတယ်ပုရုဇဉ်တွေအတွက်ဆိုရင်ပြတဲ့ပမာရတမေ့လျော့ပြီးတော့မှနေကြတဲ့ပုဂ္ဂိုလ်တွေကသဒ္ဒရောအပါယတကကရာတတိတာအပယ်လေးပါးကိုယ့်ရဲ့အမြဲနေဦးလို့ပဲဆိုတော့တော်တော်ကြတော့အပယ်ကြသွားလိုက်ခွေးဖြစ်လိုက်ကြောင်ဖြစ်လိုက်ဘာဖြစ်လိုက်အ
အကောင်လေးတွေပြလိုက်ဆိုတော့တန်တရာကျင်းလေးတွေဆိုတာကသွေးထွက်တဲ့တတဝါတွေနဲ့ပဲကြည့်ရင်ကိုယ့်ရဲ့သွေးတွေဟာလက်ရှိရှိနေတဲ့သမုတ်တရားထက်ကိုမများဘူးလားမများပါဘူးခင်ဗျာအသေးလေးများပါခင်ဗျာပါရမျာအသေးများပါခင်ဗျာဘာမသိလို့လဲသစ္စာမသိလို့သစ္စာမသိတာကအဝိဇ္ဇာသစ္စာမသိတာသစ္စာမသိတဲ့ဓာတ်တစ်ခုကယနေ့မှရှိတယ်သစ္စာမသိတဲ့ဓာတ်ဟာယနေ့မှရှိနေတယ်ပြည့်တဲ့အတွက်ကြောင့် तू ကနေပြီးတော့ခန္ဓာကိုတိဆောက်လို့ရတယ်ခန္ဓာကိုတိဆောက်ရတယ် तू ကဖုံးမနာပေးတဲ့အတွက်ကြောင့်မလို့ဒါလေးတွေကိုတဲ့သင်္ခါရတရားလေးတွေဒါလေးကငါပဲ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 ဆိုဒိဋ္ဌိအောင်မစွဲဘူးလားဆွဲပါတယ်ဒိဋ္ဌိကလည်းသူတို့ခြေလေခြင်းတိုင်းခြေလေခွင့်ရခြေလေခြင်းတိုင်းခြေလေခွင့်ရအဲ့တော့ဒကာဓမ္မတွေဟာတန်တရာထဲမှာခဏနေကြခွေးဖြစ်လိုက်ခဏနေကြကြက်ဖြစ်လိုက်ခဏနေကြပိတ်တာကြီးဖြစ်သွားလိုက်ခဏကြငရဲဦးရဲကြတဲ့ငရဲဦးမှာတခါငရဲကြီးတွေကြငရဲကြီးကလွင့်ငရဲငယ်တွေကိုပြေးအဲ့ငရဲမှာပဲပြောင်းပြောင်းပြန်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 တက်လာတက်လာတော့အကောင်လေးတွေဖြစ်အကောင်လေးတွေတရိษံလေးတွေဖြစ်တော့လေတရိษံကလည်းကြီးနိုင်ငယ်ကျဲဆိုငငယ်လေးဖြစ်ကြီးတဲ့ကောင်ကိုစားကိုငါသေးသေးလေးဖြစ်ငါကြီးကြီးဟာကိုငါကြီးတယ်ဆိုသူ့ထက်ကြီးတဲ့ကောင်ပါအဲ့ဒါအတန်တရာထပ်ပြီးတော့များလက်တလို့ပြောလို့မလဲကျင်တာပါဟိုနှစ်သမီးဖြစ်ကျင်တယ်နှစ်သားဖြစ်ကျင်တယ်နှစ်ပြီမှာကြတော့နှစ်သားကနှစ်သမီးအာနှစ်သားတယောက်မှာနှစ်သမီးနှစ်သမီးတယောက်ဆိုရင်နှစ်သားဟာမသိဘူးသူကမှမရခင်ဗျားတို့များသိမလားလို့မေးကြည့်ကြည့်အဲ့လိုဆိုတော့ဩငါနှစ်သမီးဖြစ်ရင်တော့တော်သေးတာပေါ့တွေးတာပေါ့အခုဆိုလူပြီမှာဆိုမပူဘူးလားပူပါဗျာ။နှစ်ပြီမှာဆိုရင်တော့ပူပါဗျာ။အေးရတော့ရောက်ရောက်ဘူးတယ်နဲ့တူတယ်။နောက်မေးကြည့်ကြည့်ရ။နှစ်ပြီမှာအေးလားပူလားတော့မသိဘူးပေါ့။သို့တော်လည်းသေးကြတာတစ်ခုကတော့နှစ်လည်းမသေးရမှာလားသေးရမှာ။သေးရပါဗျာ။အဲ့လိုရှိ။ဟောပြီဒါဆိုသန္တရာမှာကျင်လည်ခဲ့ကြတယ်ဘာမသိလို့သစ္စာမသိဘူး။သစ္စာမသိတဲ့အထဲမှာအပယ်လေးပါးကိုအပယ်လေးပါးကလွတ်ယုံလေးအရင်ဟောပါအောင်ပဲ။ဘာလွတ်ယုံအပယ်လေးပါးလွတ်ဖို့အတွက်သောတာပန်ပုဂ္ဂိုလ်ကဘာကိလေသာတတ်တာဒိဋ္ဌိရဲ့အဲ့နှစ်ခုကိုအပြီးတတ်ထားရင်အဲ့နှစ်ခုကိုအပြီးတတ်ထားတယ်ဆိုတာသူတို့ရဲ့တန်တန်မှာနောက်ထပ်ထပ်ပြီးတော့မဖြစ်တော့နောက်ထပ်ဘာနဲ့ဘာနဲ့ဒိဋ္ဌိသရဘာလဲဒိဋ္ဌိသရခန္ဓာ၅ပါးကိုမာလို့ဒိဋ္ဌိသရခန္ဓာ၅ပါးကိုငါလို့ဝိသိကိစ္စာဆိုတာကယုံမာတန်တရားဖြစ်တန်တရားကတော့သုတ်တန်ဤတွေလည်းရှိတယ်အပိဓမ္မာဤတွေလည်းရှိတယ်အရင်တော့ကအတိတ်ဘဝတော့ငါဘာဖြစ်ခဲ့လဲနောက်ဘဝကျရင်ငါဘာဖြစ်အောင်ပါလဲအဲ့လိုယုံမာတာမျိုးလည်းရှိတယ်ဘုရားဘောမှာယုံမာတရားပေါ်မှာတန်ခါပေါ်မှာကိုကျင့်နေတဲ့အကျင့်တွေပေါ်မှာအဲ့လိုယုံမာတာမျိုးလည်းမရှိဘူးလားဟုတ်ပြီဒိဋ္ဌိနဲ့အဲ့နှစ်ခုအပြီးပြုတ်ရင်အပြီးတရပါအပယ်လေးပါအပြီးမပြုတ်ဘူးနည်းနည်းပြုတ်တယ်နည်းနည်းပြုတ်ရင်နည်းနည်းလွတ်မယ်နည်းနည်းပြုတ်ရင်အပြီးပြုတ်ရင်အပိလွတ်နည်းနည်းပြုတ်ရင်ဘယ်ရလွတ်ဘာလို့လို့ဘယ်ရလွတ်တို့ကအပယ်အပယ်ချလို့တို့ကဥမာကတ္တဗျာလက်ထက်ကရဟန်းတော်တစ်ပါးရှိတယ်အဲ့ဒီရဟန်းတော်ဟာတဲ့တောကြောင်းမှာနေတဲ့အခါကျတော့ဒါတစ်ပါးတည်းဖြစ်ရတဲ့ဆုံးခံသွားမိုးရွာတော့လှေလေးနဲ့လောင်းလေလေးနဲ့သွားလက်လူးသွားတယ်တဲ့ကမ်းပေါ်ကနေလှမ်းတက်လိုက်တဲ့အခါလေလူတော်တော့တစ်ပင်လေးလှမ်းဆွဲလိုက်တယ်ဖျားဆိုဘေးမှာအာကုစရာလှမ်းဆွဲလိုက်တော့ပိမင်လေးကပြတ်သွားတယ်။ဘာပြတ်သွား?အဲ့ဒါအာဘက်တင်တယ်ဒေသနာကြားရင်ပြောက်တယ်။သို့တော်တပါးတည်းနေတယ်ဆိုတော့ဒေသနာကလည်းမကြားပြောက်ဘူး။အာဘက်ကလည်းတိတ်မကြည့်တာနဲ့သူကခပ်ပေါ်ပေါ်ပဲနေလိုက်တယ်။သူ့ရဲ့ဘဝတစ်ချောင်းမှာတခြားဟာတွေမရှိပါဘူးတဲ့။တေကန်ဒီလေးကြားရောသူကတွေးလိုက်တယ်။ဩငါဘာများလှုပ်ထတာရှိလဲလို့ပြန်ဆင်ခြင်လိုက်တဲ့အခါကျတော့အဲ့ဒါလေးကမပေါ်လာဘူးလား။ပေါ်လာတော့ဒီထဲမှာဝမ်းမတာသွားဘူးလားဟုတ်ဘာဖြစ်ဟမ်
วันนั้นมาบูบามุสเลยก็กุศลมาบอกเราละเฮ้งาอาบะมาพิยาเดวุเดี๋ยวดูเรื่องบ่เฮ้งาอาบะมาพิยาเดวุตัวไอ้เท่ามาก็กุศลตัวหากาที่ที่เนี่ยมาด้วยเดวุละไอ้เท่ามาพิยากันได้ตีว่าเร่อายุนั้นไม่กันเดวิรามาไปไม่กูด้วยทาร์ไปไม่เอาอย่างตัวเร่ตัวโอ้เก่งงามยิ่งเท่ามานักหายตัวบารามีอ่ะตอนที่เดทีเลี้ยงเดวิรามาแล้วมีรูปแผ่นดีไลท์ดอกขนาดกูแผ่นดีว่าดูยากขนาดกูอ่ะตัวเราดีกันดิพี่ตัวเราไปไปเจ๊แล้วขนาดว่าตัวใจกูชูไหนกูตัวใจบ่เลยกูน้องอันนี้ใส่เนี่ยชูไหลเด้อพี่เดลูดีเอ้ยใส่กะเอาไปชาลูจ้าบ้ามาละแต่จะซื้อนานเนาะเอาไปแต่ข้าจะนั่งไม่ดีบ่เลยสุดท้ายข้าจะขมารู้จะยกเสียงจีดลูข้ามารู้มีลงได้มามีลมยีเนี่ยยังไงเดี๋ยวเราได้ยินแล้วเหรอไอ้นี่ใช่ไหมอะไรที่เรื่องตัวอะไรสิเดี๋ยวเขาจะรู้ชูไหนมาล่ะชูไหนมาล่ะไม่กูชอบกูอ่ะกูพี่ยามกูเดินพี่ยามมาดูกูเดินพี่ดูจ้าเลยมาที่จีเอาพี่จ้าเลยมาดูกูอ่ะกูไม่กูชอบอ่ะชูไหนล่ะชูไหนมาแล้วไม่ชูไหนไอ้คนนั้นใช่เขาจะรู้จ้าตัวมาไปฮะเอามาชอบได้ชอบตัวนี่เราโยกีเลยเฮ้ยมาจูบเฮ้ยปุ๋ยจ้าจ้าว่าโอ้ยจะกำมาพะวิบวับแต่ว่าบาลามันสิเออบาลาอะไรมีอะไรพี่ตัวอะไรเดบุญีเบ้เดบุญีเบ้เอามามันเลยมาโอ้ยเส้นนั้นเส้นนั้นก็บีบมันได้เลยแต่เราขารมาไปแต่ก็มาอีกยาวสิเลยจีจันสิแต่ก็มาอีกจีจันนี่บาร์เลยดูท่าละที่แกนี่เลยจ้ารอเลยดูตัวมีเลยเดมีเลยเดียบีน่าเลยวันหูจ้าเลยวันหูจ้าเลยข้าจะรอไอ้เด็กมาอีกสิ่งก็เป็นยามาเถอะไอ้เด็กตีหรอฮะใช่แล้วมาตายเลยตบีเลี้ยมจีเลี้ยมไม่ใช่ยุ่งมาละเด็กอันนี้ตัวเราเป็นน้ำมาวายมีดอกขนาดเราเออฮะดูว่าเราเชื่อใจชีวิตเราเนจีน่าไปตัวเราน่าวิโรกว่าที่กว่าที่ลาลอยฮะฮะดูขนาดสิ่งเอาแต่ไม่เอาสิ่งมาชาวุ่นเชื่อตีแกฮะเอาแต่บีกันตีอะไรมาชีเลี้ยบสั่งสิ่งมาชาวุ่นตีแกบ้ามาอาหารเนี่ยภาษาเนี่ยงามทุกอย่างที่บุตรีเก๋ใครรู้เหตุผลอะไรฮะนบียาวุฒิเนี่ยไปด่าพี่บุญเนี่ยฮะไปหาเมียเนี่ยไปด่าเราเนี่ยด้วยทุกข์กูนั่งไม่ฟังไปด่าพี่บุญเมียว่าไปยาสุดแต่ว่าไอ้เจ้าเราเนี่ยมาเดี๋ยวพี่บุญมาเปลี่ยนลมเดี๋ยวพี่บุญเนี่ยปกติต้องมีอะไรบ้างติบโยควาโยเปโยเปโยจีนะติบโยควาโยเปโยติบโยกะมันน่ะกะฮอบีบีติบโยกะมันน่ะฮอบีอู้อู้เนี่ยมีเนี่ยไม่ผิดหูล่ะไม่ผิดบดุว่าผิดอะเจนน่ะนาคายโลโยกะนาคายตะมาไม่ได้ยัดอ่ะบดุยัดแหละยัดจีนเนี่ยใส่จ้าอะไรเรื่องเนี่ยมาเช่นมีคนทั้งตัวบูเลยส่วนใหญ่ปัจจัยเบี้ยวเนี่ยไม่ยอมเนาะปัจจัยเบี้ยวเนี่ยแต่ที่เราไปตัวบูบ้างสิแต่ข้าเราไปเด็กที่อันดีเนี่ยเนี่ยยากตัวเจ้าของโจดีเลยน่าเล่นละผมมาอุตส่าห์มาเบี้ยวเลยแต่ก็มาอีเดียวกับเบี้ยวเลยเช่นมาเดี๋ยวไปรอดูไปชูมันดีเลยมันแน่เดี๋ยวนะที่พูดเดี๋ยวนะตัวบอกแล้วอยู่ไรเดี๋ยวใช่ไหมแล้วอยู่ที่ไหนสิ่งที่พี่บอกว่าแล้วอยู่ไรอยู่กูตัวไรเดี๋ยวก็ยังเลยดูไล่มาดูด้วยก็ยังเลยดูไล่ก็งากองตัวก็อากาศยิ่งโมโหดูเนี่ยงะอากาศยิ่งโมโหดูดีใจเลยเลยยกเลยดูอากาศโมโหดูตีเลยตัวพาพี่ออกด่าอากาศโมโหดูตีด่ากะอากาศโมโหดูตีด่าแค่นั้นงาว่างากองตัวก็อาดากองตัวสวยละบาดเจ็บสักกันตัวเดี๋ยวดีอารมณ์ยังกองสองเดี๋ยวดีอารมณ์ยังเอาไปเนาะกูใส่กูชูใครเนี่ยใส่กูเดี๋ยวมันได้การเนี่ยเปลี่ยนได้อันนั้นได้ละได้เดี๋ยวช่างสู้ได้เดี๋ยวโคตรจะไปละได้เดี๋ยวอันนั้นได้มาจ้าเลยอันนั้นได้มาอันนั้นมาได้ยังอันนั้นได้ยังช่างพี่ยังช่างพี่ยังอะไรเป็นเรื่องสมบูรณ์แบบถ้าตัวใส่เลยเดี๋ยวชูดีเลยดีใส่เลยเดี๋ยวถ้าบ้าเจ้าจะรู้ชูเปลี่ยนได้เลยสอยกี่เดียบรู้เทนี่เลยสอพระมาตุลเลี้ยงมาในที่ทอดในที่มันที่ทอดในที่ลูกเด็ดเด็ดดอกไม้ยาลูกเด็ดอะไรมาเป็นตอนนี้มีเรามาทำอะไรไปลุกเช่นนี้ได้ปุ๊บแต่ไม่รู้สิ่งกูเลยไม่ชุดเดินช
ြစ်ပြက်ကိုလည်းကောင်းကောင်းမသိအဲ့လိုပုံစံမျိုးတွေကများများနေတဲ့ခါကျတော့အဲ့မှာစိတ်ကိုဦးသိန်းကဓမ္မဟောလာပြီဟောလာပြီမဟုတ်ဘူးဆရာတော်အများကြီးတော့လည်းမဟောလာဘူးလားအဲ့စိတ်ကိုတွေ့ပြီးစိတ်ရဲ့အကြောင်းတွေကိုကြိုပြောထားတယ်စိတ်ရဲ့မောင်ရတချို့ပုံကိုတွေကပြောတယ်အာရှေဗျာတဲ့တပည့်တော်တဲ့ဒီမှာဘာမှမပေါ်တော့ဘူးတဲ့သူခန္ဓာကိုယ်ပါလိုက်ရှုတယ်နားရဲကျင်းတယ်ကြိုက်တယ်ခဲတယ်ဘာမှမပေါ်ဘူးမပြောဘူးလားပြောပါဘူးကိုလုံးကြီးကိုလည်းရှိတယ်လို့မထင်ဘူးကိုလုံးကလည်းရှိတယ်လို့မထင်ဘူးအဲ့ဦးသိန်းကမသိနေဘူးလားဘာဖြစ်လဲသိတော့မသိနေဘူးလားသိနေရင်စိတ်ရှိနေတာပေါ့သိနေရင်အဲ့ဒီစိတ်ကိုတစ်ဆက်သေးလို့ထင်နေရင်တတတဒိဋ္ဌိတစ်ဆက်သေးလို့ထင်နေရင်တတတဒိဋ္ဌိခိုင်နေမြဲတယ်လို့ယူတာမဟုတ်စင်တယ်လေခိုင်နေမြဲတယ်နဲ့တစ်ဆက်သေးနေရတူလားမှန်ပါဘူးခေါင်းခါလေးဖြိုက်စိတ်လေးတစ်ခုကတော့ချောင်းကြီးရှိနေတယ်စိတ်တစ်ခုကအဲ့လိုမျိုးထင်နေတယ်အဲ့ဒါဘာဒိဋ္ဌိမှန်လားမှားလားမှန်ပါပါဟာစိတ်ဟာတောက်လျှောက်ကြီးရှိနေလားရှိပါပါတစ်ဆက်သေးစိတ်ကဟိုဘက်ကသွားပြီဒီဘက်ကသွားဟိုဘက်ကဒီဘက်ကပြန်လာတစ်ဆက်သေးတောက်လျှောက်ကြီးလို့ကိုကထင်တယ်စွဲယူထားတယ်ဆိုရင်အဲ့ဒီဥစ္စာမှန်လားမှားလားမှန်ပါပါဘာလို့မှားခိုင်နေတယ်လို့စေတရာတေကာရတရားလေးအာယုံတိုင်းမှာပေါ်တယ်အာယုံတိုင်းမှာအကြောင်းဖြစ်လို့အဲ့ဒါကို तू ကတစ်ဆက်တည်းတောက်လျှောက်ကြည့်ရှိနေတယ်ခိုင်တယ်မြဲတယ်လို့ယူထားရမှာရောက်ဘူးလားမှန်ပါပါခိုင်မြဲတယ်လို့ဆွဲယူရင်ဘာဒိဋ္ဌိဒိဋ္ဌိရှိနေမတ်မကြောက်ဒိဋ္ဌိရှိနေမတ်မကြောက်စာလုံးပေလို့ပြောမယ်ဆိုရင်သင်္ခါရတရားတစ်ခုခုကိုခိုင်မြဲတယ်လို့ယူထားရင်တစ္ဆာနဲ့လျော်တဲ့ညံမရောက်ဘူးတစ္ဆာနဲ့လျော်တဲ့ကဲတစ္ဆာမသိဘူးဖြစ်သွားပါဘော။တစ္ဆာမသိဘူး။ဘာလို့မသိလဲ။ခိုင်နေတယ်။ခိုင်နေမြဲတယ်လို့ယူကြတဲ့ကဘာရှိနေလဲရင်ထဲမှာ။ဒိဋ္ဌိ။အဲ့ဒါဆိုရင်အဲ့လိုယူလို့မရဘူးသူအမှန်တိုင်းမြင်ရမှာပေါ့မခိုင်ဘူးမမြဲဘူး။မခိုင်ဘူးမမြဲဘူး။နားလေလား။ပရမစိတ်ကိုတွေ့တယ်စိတ်ကိုစိတ်ပဲလို့တွေ့လာပြီအကြောင်းအကျိုးလေးတွေတွေ့လာရင်ဘာပြော။အသိနဲ့ပြော။ဘာပြော။အသိနဲ့ဒိဋ္ဌိပြုံပုံကတိပြုံ၊ပွားပြုံ၊ပယ်ပြုံ၃မျိုးရှိပြောကြည့်ရအောင်တိပြုံ၊ပွားပြုံ၊ပယ်ပြုံပြောကြည့်ပါတိပြုံ၊ပွားပြုံ၊ပယ်ပြုံရုပ်ကိုရုပ်ပဲလို့သိတယ်နာမ်ကိုနာမ်ပဲလို့သိတယ်သူတို့ရဲ့အကြောင်းအကျိုးတွေကိုတွေ့တိပြုံနဲ့ပြုတ်တယ်ရုပ်ကိုနာမ်ကိုအဲနာမရူပပရိစ္ဆေဒဉာဏ်နောက်အကြောင်းအကျိုးပစ္စယအဲ့နှစ်ဉာဏ်ရရင်တိပြုံဘာနဲ့ပြောပြည့်ပြည့်ပြန်ပြန်မြင်တယ်ပြလာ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 ပြောင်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 အဲ့ဒါလေးတွေတွေ့တယ်မမြဲနေဘူးလို့အနိစ္စဒုက္ခအနတ္တတွေ့တယ်ဘာပြောဘယ်ပေါ်မှာပြုတ်တယ်ဘယ်ပေါ်မှာပြုတ်အဲ့တော့ဘာလို့ရှုဖို့အဓိကပေးထားလဲစိတ်ပေါ်မှာပြုတ်ခန္ဓာ၅ပါးပေါ်မှာပြုတ်စိတ်ပေါ်မှာပထမစိတ်ကိုစိတ်ပဲလို့စိတ်ကိုစိတ်ကိုစိတ်ပဲလို့စိတ်ဘာကြောင့်ဖြစ်လာလဲလို့အတွေ့အကြုံဘာကြောင့်ဖြစ်လဲအယုံတော်တိုက်လို့အလွယ်အလွယ်ပြောတာလောလောဆယ်အဲ့လိုတွေ့ဒါဆိုစိတ်ဖြစ်လာတာမတွေ့ဘူးလားဘာပြုတ်သွားစက်ကြည့်လိုက်ဘာတွေ့ဖြစ်လားဖြစ်လားဖြစ်လားဘာသူဖြစ်ပြက်စိတ်ကိုမရှုနေဘူးလားအတိလေးကိုမကြည့်နေဘူးလားခန္ဓာ၅ပါးတပေါင်းနဲ့ဖြစ်နေတယ်စိတ်ကိုယူလိုက်ဝေဒနာလဲသင်္ခါရလဲသင်ညာလဲရုပ်လဲမှန်လားခန္ဓာ၅ပါးလို့တပေါင်းတယ်တပေါင်းတယ်နားလည်မယ်နော်အဲ့ဒါဆိုရင်စိတ်ကိုယ်တို့ကရှုလာပြီဖြစ်ဖြစ်မြင်ပြီဆိုရင်ခင်ဗျားတို့ဘယ်ရောက်သွားပါအဲ့ဒီဟာလေးကိုမမြဲနေတဲ့ဟာလေးទីလိုက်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 ပျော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 က်တော့တဲ့ဟာလေးကိုခင်ဗျားတို့အကောင်ကြီးလို့ထင်သေးလားမထင်ပါဘူးအကောင်ကြီးလို့မထင်ရင်အကောင်ကြီးလို့မထင်အမြဲတမ်းပဲပြောတယ်အတ္တငါကောင်သူကောင်အတ္တကောင်ပို့ဘူးခင်ဗျယုံလားမယုံတဲ့နေပေါ့မယုံပါဘူးတဲ့မယုံလားဘုရားတဖြည်းဖြည်းမယုံလားဘုရားအဲ့လိုယုံလားလေးလေးတန်တရားခင်းလေးလေးပေါ့ယုံလားလေးလေးဘုရားကိုယုံလားလေးလေးဟာတရားမှန်လိုက်တာဟဲ့ဖြစ်လားလေးလေးအစရောကြီးဟောတာမှန်လိုက်တာဟဲ့ဖြစ်လားလေးလေး
တန်တရာကင်းလာလေလေဒိဋ္ဌိနဲ့ဝစီပြောက်လာလေလေအပယ်နဲ့အပယ်နဲ့ဝေးလေလေလွတ်လေလေအဲ့ထင်သေးကြမ်းမလားဘာလို့မကြမ်းဒီကောင်တွေပြုတ်နေဒီကောင်ရှိနေအစိမ့်မစားနားလဲသောရမံဖြစ်နေပြီဆိုရင်တော့အပြီးပြုတ်တက်သွားတယ်။သောရမံမဖြစ်သေးဘူးဆိုရင်စိတ်ချရမလားမဟုတ်ဘူး။မြတ်တွေပေါက်တယ်တဲ့မြတ်တွေကိုခင်ဗျားတို့ကနေပြီးတော့ရှင်းလင်းလိုက်တယ်မြတ်ဆက်လေးတွေပါလိမ့်တယ်မိုးလည်းရွာလာရောတဲ့မြတ်တွေကဘာလို့ပြန်ပေါက်အဲအမြင်ဟုတ်တယ်မှာတရားလေးနာတယ်တရားလေးထိုင်တော့တော့တဲ့ခါတိပြုတ်လေးတွေပြုတ်တယ်တဲ့ပွားပြုတ်လေးတွေအဲ့နေကြတော့အိမ်လေးရောက်တော့ဟိုတဲ့သားလေးတွေမြေးလေးတွေခင်ဗျားတို့စီးပွားရေးထဲလေးရောက်တော့ဩဆိုတော့ကဲပြန်ပြီးတော့ဘာဖြစ်လဲဘာဒီပေါက်ဟမ်အဲ့တော့ခဏအကုန်ခံမဲ့ဒီတိုင်းပြစ်ထားတာမကောင်းဘူးလားရမယ်နော်အဲ့ဒါဒီကောင်ကပယ်ပြုတ်ဒါကမတ်ကြတဲ့အခါကျမှလေဒီနဲ့ဝီစီကိစ္စအမြင့်ပြတ်ထွက်သွားပါကြမှာပါကြမှာမဉ္ဉံရမှာပါဉ္ဉံရမှာမဉ္ဉံဘာဟုတ်သိလဲမဉ္ဉံဘာသိသစ္စာဟုတ်သစ္စာ၄ပါးလုံးကိုသိသစ္စာ၄ပါးလုံးကိုအာယုံပြုသောအဖြစ်တော့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်အာယုံပြုသောအဖြစ်အာရမဏနိဗ္ဗာန်မျက်မှောက်ပြုနေပြောမျက်မှောက်ပြုဖို့အတွက်ဒီဘက်ကသုံးခုကဒုက္ခချုပ်တယ်ဆိုဒုက္ခမလိုခြင်းလို့ချုပ်ဖြစ်ဖြစ်ကိုပိုင်းခြားလိုက်လို့ချုပ်ဒုက္ခကိုပိုင်းပိုင်းနိုင်နိုင်သိသွားလို့ဒုက္ခတာတခြားတာဖြစ်ဖြစ်ကိုပြောတာဖြစ်လာတာလဲဒုက္ခပဲပြတ်သွားတာလဲဒုက္ခပဲဖြစ်ဖြစ်မှတပါဒုက္ခမှတပါတခြားဘာမှမရှိဘူးလို့ဆုံးဖြတ်ချက်ဆုံးဖြတ်ချက်ချတယ်ဆိုပိုင်းခြားလိုက်တာဒုက္ခမပိုင်းခြားဘူးလားတဏ္ဏမသိပါဘူးလားသိတာကသမုဒိယသစ္စာပိုင်းခြားတာကဒုက္ခသစ္စာအဲ့ဒီနှစ်ခုဖြတ်ဆိုချုပ်သွားတာကအဲ့တော့ဉာဏ်ကတောက်ဝင်သွားတာကအဲ့လိုပုံစံမျိုးဖြစ်ပြီးတော့သိတဲ့အသည့်ဟာအဲ့ဒီမှတ်ကြမှာဟောဒီကောင်လေးကဘယ်ကောင်လေးလဲဒိဋ္ဌိနဲ့ဒိဋ္ဌိကဘာဘယ်ဘဝယူမှာဘလို့မှာဘလို့မှာခန္ဓာ၅ပါးကိုပြုတ်သွားတဲ့ပုဂ္ဂိုလ်ဒါဆိုခန္ဓာ၅ပါးကိုကြည့်လိုက်ရင်ခန္ဓာ၅ပါးဖြစ်လာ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 းအဲ့သူအဲ့လိုမြင်သွားတာပေါ့ဖြစ်ပြပဲရှိနေတယ်လို့ခန္ဓာ၅ပါးကိုကြည့်လိုက်တာတနည်းအားဖြင့်စိတ်ဆိုရင်ခင်ဗျားတို့စိတ်ကိုမရှိဘူးလားရှိပါတယ်စိတ်ကိုကြည့်လိုက်တဲ့စိတ်ကဘာပြုတ်တော့အဲ့ဒါပေါ်မှာသူများကိုလိုက်ပြီးတော့ဟဲ့ဟုတ်လားမသိမဟုတ်လားမသိထောက်ခံချက်ယူစရာလိုသေးလားမလိုပါဘူးခင်ဗျာတန်တရားတွေမကင်းသွားဘူးလားကင်းပါပါခင်ဗျာဒိဏဝီစီကိစ္စဝိကထကဏ္ဍကတော့ဝေသာရိသပတော့ကိုယ်တိုင်မြင်ထားတဲ့သူရဲမဖြစ်သွားဘူးလားဖြစ်ပါပါအဲ့ဒါဘာသိမှတစ္ဆာဟုတ်ရမယ်နော်သူတိမာပယ်ပြုတ်ပြုတ်မှာဒီကောင်ကအပြီးအတိပြုတ်တိပြုတ်တော့ကတော့ဘာတွေ့စိတ်တွေ့တယ်အကြောင်းလို့ပွားပြုတ်တော့ကဘာတွေ့ဘာတွေ့ဖြစ်ပြက်ကိုပယ်ပြုတ်ကြတော့သစ္စာဘာတွေ့အဲ့တော့ခင်ဗျားတို့သစ္စာမသိဘူးဆိုရင်အမြင့်ပြည့်တဲ့အဆင့်ကိုအမြင့်မပြည့်သေးရင်တော့စိတ်မချရဘူးအမြင့်မပြည့်ရင်စိတ်မချဘူးတော့ပေါ့လားမသိဘာဖြစ်လို့လဲအမြင့်မှမပြည့်ဘူးဘယ်ချိန်သိမယ်လို့သိလားသိပါဘူးခင်ဗျာအော်သိရင်ဒီလေးတက်မှဒါလေးကိုနှလုံးသွင်းပြီးသိပါမယ်စိတ်အေးလေးအေးသေးရမယ်လို့ထင်လားသိပါဘူးခင်ဗျာမထင်ဘူးလားဘယ်လိုမျိုးသိရမှထင်လို့လဲအော်အချိန်ကြီးသိမကောင်းတဲ့တွေ့ရတယ်အဲ့တော့ဟိုဥယျာဘာယမလောက်ရမှာလားလောက်ရမှာလားမလောက်ပါဘူးခင်ဗျာ
ဒါပေမဲ့သက်သာမှာတဲ့သစ္စာကိုသိသွားတဲ့ဉာဏ်ကိုသုံးစင်ဟောတာတဲ့သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ပြောကြည့်ပါသစ္စာဉာဏ်ကိစ္စဉာဏ်ဘယ်နှဉာဏ်ပြောကြည့်ဣဒံဒုက္ခအရိယသစ္စာတိပိပိဒါလေးကဒုက္ခသစ္စာပဲလို့သိတယ်။ဒါသစ္စာ냐အဲ့ဒါဗါလဲသစ္စာ냐သစ္စာကိုသိရင်သစ္စာအဲ့ဒီသစ္စာတွေရဲ့ကိစ္စတွေကိုသိရင်ကိစ္စ냐အဲ့ဒီသစ္စာတွေရဲ့သစ္စာကိုသိရင်သစ္စာရဲ့ကိစ္စကိုသိရင်ကတ္တဆိုတာကပြုတ်အပ်ပြီကတ္တဆိုတာပြုတ်အပ်ပြီပြီပြုစရာကိစ္စတွေကိစ္စတွေဟာပြီးပြီလို့သိရင်ကိစ္စတွေပြီးပြီလို့သိရင်ဟုတ်ပြီနော်သစ္စာကိုသိရင်သစ္စာတွေကိစ္စကိုသိရင်အဲ့ကိစ္စတွေတော့ပြီးပါပြီဩလူတယောက်သွားတယ်ဟဲ့ဘယ်သွားဖို့လဲသူအလုပ်ကိုမေးလိုက်တယ်ဩငါဈေးသွားဝယ်မလို့ငါဒီမှာဆန်ကုန်လို့ဆန်သွားဝယ်မယ်သူကိစ္စကဘာလဲအပြန်လာတယ်ကပြီးပြီဆံဝယ်လာခဲ့ပြီးပြီအာသူကိစ္စပြီးပါဘူးအဲ့နေပဲသွားဖို့လဲအော်ငါပတ်စံသွားထုတ်မလို့သွားတန်းစီမလို့အာသူကိစ္စပြန်လာပြီးထုတ်ပြီးသွားပြီးကိစ္စဘာဖြစ်လဲပြီးပါဘူးအာကိစ္စပြီးပြီဆိုရင်ကတ္တသစ္စာညာသစ္စာညာရှိဘူးလားပြီးပါဘူးသစ္စာဘယ်နှပါရှိပြီးပါဘူးသစ္စာဘယ်နှပါပြီးပါဘူးသစ္စာဘယ်နှပါ? 4 ပါးပါဗျာ။ညာဘယ်နှညာ? 4 ပါးပါဗျာ။၄သုံးလီ? 4 ပါးပါ။အဲ့ဒါဓမ္မဆက်ကြမှာအဲ့တိုင်းဟော။သစ္စာဘယ်နှပါ? 4 ပါးပါဗျာ။ဘာတွေလဲလို့ဦးဇင်းကအခုနေဒီလိုမျိုးဒဲတို့ကြီးမေးလိုက်ရင်တော်ပါမလား။မတော်ရင်လည်းမမေးတော့ဘူး။ဟောဆရာကြီးတွေပဲဒီကျိတာမှာနေနေကြတာ။ဒါဒီကျိတာဆိုတာကဦးဇင်းဘုန်းကြီးမိုးခင်ကလေးကဒီမှာရှိနေကြတဲ့ဥစ္စာသိနေတာ။သစ္စာဘယ်နှပါ? 4 ပါးပါဗျာ။ဘာတွေလဲပြောကြည့်ပါဦး။အဲ့တော့ကောင်းမြန်လို့ပဲကျောင်းကြီးကအဲ့တော့မကောက်အရင်ဆိုတာလားအစာစဝိုင်းစာရွက်ကရဲ့ညာတာပရိညာရဲ့ဒုတိယမှာရေးထားတာကြတော့သူဘယ်လိုရေးထားလဲဆိုဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာတော်တော်စေဦးစင်းကအလုံးနဲ့ညီအောင်ဆိုပြီးတော့စဝိုင်းညာတာပရိညာเนาะအခွဲချုပ်ကထုတ်ထားတယ်ညာတာပရိညာစာရွက်ထရတိုင်းသွားလိုက်ပါရှေ့ရပါလေဒုက္ခပြီးရင်ဒီမူရိယပြီးရင်ဒီယောရပြီးရင်အဲ့လိုဆင်လိုက်အဲ့လိုဆင်လိုက်ရင်ဓမ္မစကြာထဲမှာပါတဲ့အတိုင်းလည်းညီသွားပါဟုတ်ပြီเนาะဒုက္ခသစ္စာဒီမူရိယသစ္စာနိယောရသစ္စာညမလားသစ္စာဘယ်နှပါအဲ့တော့တရားမှာမဟုတ်တရားမဟုတ်ရင်တော့သစ္စာ၄ပါး၄ငါးဆောင်ဖို့မဆိုခဲ့ဘူးလားဆိုပါပါဆိုကြည့်အောင်ဖြစ်ပြသည်မြသစ္စာဘယ်နှပါ၄ပါဖြစ်ပြသည်များသင်္ခါရဒုက္ခသစ္စာဖြစ်ပြရပါသစ္စာဒုက္ခသစ္စာအဲ့ဒါဖြစ်ပြမှုတွင်ခင်မဲမဟုတ်ဆရာတော်ဘုရားကြီးကနောက်တည့်ရဟောတဲ့အခါမှာတော့သင်္ခါရတွင်ငါကောင်ထင်ပြင်လိုက်ပါဆိုပြီးမှပြောပါတယ်ပြောပြပြညာတော့လေဖြစ်ပြမှုတွင်ငါကောင်ထင်ဆိုတာကပြင်ကျင်နေတဲ့အတွက်အဲ့တိုင်းမျိုးဥစ္စာသွားပါမယ်အဲ့တော့ပြင်လိုက်ပြင်လိုက်ဖြစ်လိုက်ပြင်လိုက်လေးတွေကိုငါကောင်တို့ထင်နေတယ်အဲ့ဒါဘာသစ္စာဘုရားကြီးကရုံနဲ့အလုံးဖြစ်ပြဖြစ်ပြ3ဖြစ်ပြ3ဖြစ်ပြ3 3 3ဂျုံးတယ်အားလုံးဖြစ်ပြ3 3 3ဆုံးဖို့3ဆုံးဖို့3တုံညတဖြစ်ပြ3ချုပ်ဆုံးဂျုံးတယ်အားလုံးဖြစ်ပြ3ချုပ်ဆုံးမှုတွင်ညာတတ်ဝင်သိမြင်သစ္စာဘယ်နှပါညာဘယ်နှညာ3ပါးပါးလေသစ္စာဘယ်နှညာ3ပါးပါးညာ
ညာနေမယ်ဆိုရင်ဒီသစ္စာလေးပါမှာဖြစ်ပြဆိုတာကဒုက္ခသစ္စာကဘာကိစ္စရှိလဲဆိုသိရမယ်ကိစ္စ तू ဟာသိရမယ်ကိစ္စသမုဒိယကပယ်ရမယ်ကိစ္စသမုဒိယဟာပယ်ရမယ်ကိစ္စသိပယ်ဆိုင်ဘောအဲဒါကဓမ္မတွေຢາပြီးသားပါຢາပြီးသားတွေပါငါပြောကြည့်အောင်သိပယ်ဆိုင်ဘောဘာလို့သိရမှာဒုက္ခသစ္စာဆိုတာဘယ်ဟာကိုပြောတာလဲဒုက္ခသစ္စာဆိုတာဘာလဲခန္ဓာ၅ပါးဒုက္ခသစ္စာအဲ့စာလို့ဖြစ်နေတယ်ခင်ဗျခန္ဓာ၅ပါးကိုကြည့်လိုက်ဘယ်လိုသွားတွေ့လဲဓမ္မအတန်တန်ကြားတယ်ခန္ဓာ၅ပါးမပေါ်ပါဘူးလားကြည့်လိုက်ရှိသေးလားရှိပါဘူးအသိစိတ်တွေတခုပေါ်တယ်ကြည့်လိုက်ရှိသေးလားရှိပါဘူးဟုတ်ကဲ့ခန္ဓာ၅ပါးကိုခင်ဗျဘယ်လိုသွားတွေ့လဲဖြစ်လားဖြစ်လားဖြစ်လားအဲ့ဒါဘာလို့ရမှာအဲ့ဒါတိရအဲ့ဒါတိရတိတဲ့အခါမှာတဲ့သူ့ပိုင်ပိုင်နိုင်နိုင်တိရပဲဘလို့ပိုင်ပိုင်နိုင်နိုင်တိဆိုတာအဲ့ဒီတရားလေးရဲ့အစကိုလည်းတိတယ်အဲ့ဒီတရားလေးတွေဘလို့မျိုးဖြစ်သွားတယ်ဆိုတာလည်းတိတယ်ဘလို့နောက်ဆုံးဆုံးတဲ့အဆင့်ထိတိတယ်တဲ့ညာတပညာနဲ့လည်းတိပါတယ်တိရဏပညာနဲ့လည်းပဟာဏပညာနဲ့လည်းအဲ့လိုသိရင်ပြီးရောဘလို့သိရင်ဘလို့သိရင်ပိုင်ပိုင်နိုင်နိုင်သိဆိုဘလို့လဲအပိုင်းချသိတယ်ပိုင်းချသိတယ်ဆိုတာဘာပြောလဲစိတ်ကိုရှိဖို့ပြောတာတဲ့စိတ်ကိုစိတ်ရဲ့လက္ခဏာပါစိတ်ရဲ့အာယုံသိတာအာယုံသိတာစိတ်ရဲ့ဝိသနာနာလက္ခဏာအာယုံကိုသိတာပါလေအဲ့ဒါဆိုညာတာပညာနဲ့ခင်ဗျားသိသွားပြီညာတာပညာနဲ့ဟောဒါလေးကစိတ်လေးပဲဒါလေးဟာစိတ်ဒါလေးဟာဟောလက်သက်တော်ငါအစိတ်ရှုခိုင်းတာလက်သက်တော်တိဟောတွေ့အတန်ကြာရင်သိတယ်ဟိုကတိဒီဟာတိလေးကိုရှုနေတာဘာလဲအဲ့ခင်ဗျားအဲ့ပထမဆုံးသိပြီပါညာတာပညာနဲ့ဟုတ်ပြီနော်နောက်တစ်ဆင့်တိရဏပညာနဲ့သိဘာနဲ့သိရမလဲတိရဏပညာနဲ့သိအဲ့တိလေးတွေကြည့်တဲ့အခါမြဲလားဖြစ်လားဖြစ်လားဖြစ်လားအဲ့ဒါဘာနဲ့သိနေလဲတိရဏအဲ့ဒါကိုပဲထပ်ပြီးတော့မှသစ္စာဆိုင်တဲ့အဆင့်ထိသိရမယ်ဘာနဲ့သိသစ္စာဆိုင်ကိုရှုလိုက်တဲ့အခါမှာစိတ်လေးတွေကတီးပြဲပြဲဖြစ်နေပြီဆိုရင်တော့အဲ့ဖြစ်ပြက်ပဲရှုတော့ဘာပဲရှုဟိုဟာတွေတရားတွေလိုက်မရှုနေနဲ့တော့ဟိုဟာတွေတရားတွေဟိုဟာရီဒီဟာရီလိုက်ရှုနေတယ်ဆိုခင်ဗျားတို့ရဲ့စိတ်ထဲမှာဟိုဟာရီဒီဟာရီရှိတယ်လို့သွားထင်နေလိုက်မယ်ဟိုဟာရီဟုတ်မလားဟိုဘက်လိုက်ရှုလိုက်ဟိုဘက်လိုက်ရှုတယ်ဆိုစိတ်ကဟိုဘက်ရှိသွားမှာပေါ့ဒီဘက်လိုက်ရှုလိုက်စိတ်ကဒီဘက်အဲဟိုဘက်တွေဒီဘက်တွေညွတ်နေတယ်ဆိုကြတဲ့ခင်ဗျားတို့ရဲ့လက်ခံမှုကဟိုဘက်ကိုရှိတဲ့ကြောင့်ရောဒီဘက်ကိုအဲ့တော့ဖြစ်ပြကြီးပဲရှိတယ်ဆိုတဲ့ညံကမပေါ်ဖြစ်ပြကြီးပဲရှိတယ်ဆိုတဲ့ညံကမပေါ်တော့ဖြစ်ပြကြီးပဲရှိတယ်ဆိုတဲ့သုံးမြတ်ကျချနိုင်ဖို့ဘလို့ဆုံးမြတ်ချက်ချနိုင်ဖို့ဖြစ်ပြည့်ကြီးပဲမြင်ပါရမှာပေါ့။ဟုတ်ပါဘူး။ဘာရွေးမြင်ဖြစ်ပြည့်ကြီးပဲမြင်ရမှာပေါ့။ဖြစ်ပြည့်ကြီးပဲမြင်ဖို့ဆိုခင်ဗျားဖြစ်ပြည့်ကြီးပဲထိုင်ကြည့်နေမှာရမှာပေါ့။ဘောက်ထိုင်ကြည့်ဖြစ်ပြည့်ကြီးပဲအဲ့လိုဖြစ်ပြည့်ကြီးပဲထိုင်ကြည့်ဖို့ခင်ဗျားရှိတ်ကလေးကတဲလာမှာပေါ့။ဒါတိအဲ့ဒါကြည့်လိုက်တိလိုက်မမြဲတိလိုက်မမြဲဖြစ်လိုက်ပြက်လိုက်ဖြစ်လိုက်အပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပြောအဲ့ဒါကိုခင်ဗျားဘာလို့နေရပါဟာကြည်နေမှာပဲမက်ကပွားတယ်ဆိုမဖြစ်ဘူးလားအဲ့ခါကျတော့သတိလေးတွေအာမကောင်းလာဘူးလားတမာရီတွေဝရိယတွေအိန္ဒြေထိုက်လားဘာထိုက်လားအစိုးရဘာဖြစ်လားအစိုးရငုံတော့မှစိတ်ကလက်ကနေထွက်သွားတယ်စိတ်ကအခုထွက်မှချက်ချင်းများသည်ထွက်ရင်ချက်ချင်းမထွက်တော့ဘူးဒါဆိုအစိုးမရလာဘူးလားငုံတော့ကတရားထိုင်ရတာပြင်းနေတယ်နဂရောကအခုတရားထိုင်ရတာအခုတော့အိတ်ငိုက်တာဖြစ်မှာအခုမပြင်းတော့ဘူးဆိုရင်ဝိရိယကပြင်းတယ်ဆိုတာဝိရိယမရှိတာပဲပြင်းတယ်ဆိုတာမပြင်းတော့ဘူးဆိုရင်ဘာထိုက်လားမဂ္ဂင်းနေအာကောင်ဘာကောင်လားတတိတို့ဝိရိယတို့သမารီလို့ဆိုတာတခြားလားမက်ခင်နေလားမက်ခင်ပါ
အဲ့ဒီမဲခင်တွေအားကောင်းနေရင်အဲ့ဒီမဲခင်တွေအားပြည့်သွားမှမဂ္ဂသစ္စာဆိုဖြစ်သွားပါအဲ့မဲခင်၅ပါးကအားပြည့်သွားမှမဂ္ဂသစ္စာအဲ့လိုအားပြည့်ဖို့အဲ့ဒီမဲခင်ကဘာကိုတွေ့နေလဲတပြက်ကိုအသစ္စာ၄ပါးရှိပြီရှင်ညာတော်လေခန္ဓာတို့ဒီတစ်ခုကိုပိုင်အောင်လို့ဘာကိုပိုင်အောင်လို့ဟုတ်လားဘာသာသာဘုရားဟုတ်ပြီနော်အခုခမားတို့စိတ်ကိုရှုဖို့ပြောထားတယ်ဘာလဲစိတ်ကိုရှုဖို့စိတ်ကိုရှုဖို့အဲ့ဒီစိတ်ဒီပင်လျှင်ဖြစ်ပြပဲစိတ်ဒီပင်လျှင်ဖြစ်ပြပါစိတ်ဒီပင်လျှင်အနိစ္စပဲစိတ်ဟာအဲ့ဒီဖြစ်လိုက်ပြလိုက်အနိစ္စဒီပင်လျှင်ဒုက္ခသစ္စာပဲဖြစ်လိုက်ပြလိုက်အဲ့ဒါပါပဲဒုက္ခလက္ခဏာလက္ခဏာစိတ်ကလေးကိုကြည့်တယ်စိတ်ကလေးကိုကြည့်လိုက်တဲ့အခါကျတော့အရင်တော့စိတ်တည်းလေဒီတိုင်းပဲနောက်ပြန်မဲ့စိတ်တည်းလေဒီတိုင်းပဲတဲ့အတိဒါနာကရပိစုပန်နဲ့အစ္ဆတံဝဘိဒ္ဓါဝဩလာရိကံဝသုခမံဟွာဆိုတဲ့အတခါကျတော့ညံနေမှာသဘောပေါက်လာ။အော်စိတ်ဆိုတာဒီလိုပေါ်နေတာဟုတ်စိတ်ဆိုတာပထမတစ်ဆင့်ရတော့ယထာဘူရညံဆက်ပြီးကြည့်နေဆက်ပြီးကြည့်နေဆိုတဲ့အခါကျတော့ဒီပေါ်မှာတီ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 ဖြစ်လိုက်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 ကြာလာတော့ဘာဖြစ်လာမှန်းထင်လဲ။ဟမ်အဲ့ငိုင်းနေပြီလားပြန်တော့မှာပါသစ္စာဘယ်နှပါညာဘယ်နှညာ3ညာပါလေညာနေပါဆိုလို့နည်းနည်းလေးဒါလေးတွေကိုချုပ်လိုက်ပါအောင်ပဲသစ္စာ4ပါးရှိပြီရှင်းညာတော့လေခင်ဗျာတစ်ခုပိုင်ရပြီဒီထဲမှာသိရမယ့်တရားပါလေဒုက္ခသစ္စာကိုသိလေလေတမှုရိယနိရောဓနဲ့နီးလေလေမကကလည်းပွားလေလေဟုတ်တယ်မလားဒုက္ခကိုတိနေတာဘယ်သူကတိမကကဒါဆိုရင်မကအရင်ထဲမှာရောက်နေတယ်လို့ပြောဖို့အတွက်ခင်ဗျဘာကိုတွေ့နေရဒုက္ခကိုဒုက္ခကိုတွေ့တာဘယ်သူကတွေ့မကဒါဆိုရင်သူ့ကိုဦးသိန်းကယောဂီတယောက်ရဲ့ရှုထောက်ကနေပြောမယ်ဆိုတပတ်တော့ဖြစ်ဖြစ်ကြီးပဲတွေ့တာပဲဆိုပြီးရောမဟုတ်လားဖြစ်ဖြစ်ကြီးပဲတွေ့တာဘယ်သူကတွေ့ဒါဆိုရင်မက်ကကိုဖြစ်ဖြစ်ကိုတွေ့လေလေမက်ကိုပွားလေလေဖြစ်ဖြစ်ကိုဖြစ်ဖြစ်ကိုအဲ့တော့ဆိုရင်စဉ်းစားကြည့်အောင်ဒါလေးကဖြစ်ဖြစ်ပဲလို့သိလေလေဒီဘောမှာငါကောင်သူကောင်လို့တမှုရိယမလာဘူးလားသမုဒိယမပယ်ဘူးလားအဲ့ဒါဆိုအဲ့ဒီသမုဒိယရှိနေတဲ့တော့ကြောင့်ဒုက္ခကရှိသမုဒိယရှိလို့ဒုက္ခရှိတယ်သမုဒိယရှိလို့ဒုက္ခရှိတယ်သမုဒိယလည်းချုပ်သွားရောဒုက္ခရှိတယ်အချုပ်ဆုံးမှုတွင်သိမြင်အဲ့ဒါဆို၄ပါးလုံးတပြိုင်တည်းတည်းကိစ္စမပြီးဘူးလားပြီးပါပါဒါမှမဟုတ်ဒါဆိုရင်တစ်ခုကိုပဲတို့ခေါင်းတည့်သွားကြရအောင်နားလည်လွယ်အောင်လို့ဘာကိုခေါင်းတည့်သွားမလဲဆိုရင်ဒုက္ခသစ္စာပိုင်ချဘာပိုင်ချမလဲဒုက္ခသစ္စာပေါ်မှာပဲညံ၃ညံနဲ့သွားမယ်သစ္စာညံကိစ္စညံအဲ့လိုပြီးရင်ကျန်တာ၄ပါးလုံးပြီးပါမယ်ဒီ၄ပါးလုံးသစ္စာ၄ပါးလုံးတည်တဲ့ကိစ္စသစ္စာတည်တဲ့ကိစ္စသစ္စာမတည်လို့ဘာဖြစ်ခဲ့တန်တရားဘာမတည်လို့သစ္စာမတည်လို့ဘာလို့ဘာကိုတည်နေပြီလဲဘာသစ္စာကိုတည်ဘလို့တွေ့နေလဲကျလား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 စိတ်ကလေးတွေကြည်ခိုင်းတာတဲ့တီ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 နေတယ်စိတ်တံဝိဇာဏနာလက္ခဏာအော်တိတာလေးကိုရှုပါအောင်ပဲတီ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 အာယုနဲ့မတိလိုက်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 ရမယ်နဲ့တိလိုက်အတန်လေးကြားလိုက်တိလိုက်တိလိုက်တိလိုက်ဖြစ်လားဖြစ်လားဘာသစ္စာအဲ့လိုမျိုးလေးပြတ်တောင်းပြတ်တောင်းပဲရပါအောင်တဲ့မိုးကုတ်ဆရာတော်ဘုရားကြီးအခွေတစ်ခုတည်းမှာအော်သစ္စာညာရပြီတဲ့ဘာရသစ္စာညာဒုက္ခသစ္စာတော့တခြားဘူးပြောနေတာမဟုတ်ဘူးခင်ဗျခုနကတွေ့လိုက်တဲ့ဖြစ်ပျက်ကိုဒုက္ခသစ္စာဆိုဘာလို့ပြောရတာအဲ့တော့ဖြစ်ပျက်ကလေးတွေညာတဲ့ညာထဲမှာပြတ်တောင်းပြတ်တောင်းလေးတွေ့လာရင်အဲဘာတွေ့ပြီသစ္စာညာဘာညာရသစ္စာဖြစ်ပျက်ကဘာသစ္စာဒုက္ခသစ္စာသိတာကညာခဏနဲ့ခဏနဲ့တော့ညာနဲ့သွားသစ္စာနဲ့ညာနဲ့ပေါ့သစ္စာနဲ့ညာနဲ့ပေါ့သစ္စာကိုခင်ဗျားတို့လျော်စွာသိလာပြီအတိ
လျော်သွားဟုတ်ပြီနော်အဲ့တော့ဆက်ပြီးတော့မှကြည့်ပါဆက်ပြီးဆက်ပြီးဒီတဲ့တတိလေးတွေထားတတိလေးတွေမလက်စိနေတီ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 ဝိရိယလေးလေးလဲစိုက်တာဝိရိယလေးတွေအားစားပြီးတော့တမာတိလေးတွေလည်းဒီဘက်မှာပဲတည်ကြည့်ပဲဘယ်ဘက်မှာတည်ကြည့်ပဲရပါဖြစ်ပြပေါ့ဘယ်ဘက်မှာတခါလေးကျတော့ပျောက်ပျောက်သွားတယ်ဟောဘာမှလည်းမတွေ့ပါလားမတွေ့မတွေ့တဲ့စိတ်ဟာလားအဲ့ဒါစိတ်ကလိုက်ရှာတယ်ရှာရင်ရှာတဲ့စိတ်ဆရာတော်ဘုရားကြီးတော်မှာဟောသေးတယ်ဟိုဝိပဿနာအစဘာမှမတွေ့တဲ့စိတ်ကဘယ်လိုဟောအထာနိုင်တယ်ဟိုငါဘာမှလည်းမမြင်ပါလားကဲဘာမှလည်းမမြင်ဘူးဆိုတာမမြင်တဲ့စိတ်အဝိဇ္ဇာစိတ်မဟုတ်ဘူးလားတာမောစိတ်နဲ့တာမောစိတ်တည်းပဇာနာတည်းအဲ့စိတ်ကိုနောက်ကနေပြန်ကြည့်ဟုတ်ပြီနော်ပြပြမမြင်ဘူးဆိုရင်စိတ်ထဲမှာဘာစိတ်ပေါ်နေလဲလို့ပြန်កောက်ပြပြမမြင်ရင်ဘာစိတ်ပေါ်နေလဲဆိုတာလောလောဆယ်ဘာကိုသိနေတယ်လဲလို့ဆိုလိုတယ်ဘာစိတ်ပေါ်နေတယ်လဲဆိုတာဘာကြောင့်လဲဆိုတော့သိနေတာဟာစိတ်ပဲသိနေတာစိတ်ပါအတန်ကိုသိနေရင်ကြားတာသိနေရင်ရောက်ရခက်မှန်းသိနေရင်အဲ့ပြန်ကြည့်စိတ်ဆိုတာသိတဲ့လက္ခဏာစိတ်ဟာသိတယ်လက္ခဏာတော့သိတဲ့လက္ခဏာနဲ့တွေ့ရင်ဘာကိုတွေ့ပြီလဲတခုတိလိုက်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 တခုတိတစိတခုတိရေတခုတိရေကြားတာတိတာကျင်တာတိတာပူတာတိတာခါပြောချင်တာလက်ကြောင်းရားမသိတာချောင်းဆိုးချင်တာသရွေးမျိုးချချင်တာအဲ့လိုမျိုးတစိတစိတစိတတိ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 တော့လည်းကြည်ရင်ကြည်ရင်ကြည်နေတော့ပျောက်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 တော့တဘာရောက်တော့ဖြစ်ပြန်အနေစာအော်ဒါရမမြဲနေပါလားရေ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 ဖြောက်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 ဝိညာဏသမေနဲ့ဒီစိတ်ကလေးတွေပေါ်မှာပဲတဲ့အနိစ္စအနုပ္ပတိအနိစ္စအတင်ကြီးအနိစ္စပဋိသင်ဝေဒီဒါလေးတွေဟာအနိစ္စလေးတွေပဲရှုနေပါအမှတ်တင်ညာအဖြစ်လဲဒါလေးတွေကိုပြောနေတာပဲလို့လည်းမှတ်ထားပါအနိစ္စလိုပဲသိနေပါတတတံသမိတံအဘောကိန်းတဲ့တတတံသမိတံအဆက်မပြတ်လေးလုပ်ပေးပါအဲ့လိုသိတာလေးကိုဘာလို့သိလဲဟုတ်တယ်ပြလိုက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 ်ပြောက်ပြောက်ပြောက်အဆက်မပြတ်သိတယ်တတတံတံမိတံအဘောဂိတ်တံအဘောဂိတ်တံနဲ့အင်ကြီးအတံမိတံတခြားစိတ်မရောစေနဲ့တခြားစိတ်မရောစေဘင်းနာကြောင်နေတကောင်လိုက်អော်တယ်အဲ့ဒါလန့်တော့မယ်တဲ့လန့်တဲ့စိတ်ကလာပြီးတော့မနှောက်ရှက်ဘူးလားချက်ချင်းပြန်ရှုပါဘယ်သူကဟောချက်ချင်းအဲ့လိုလုံနေတဲ့အချိန်နဲ့အနေစာနဲ့မက်ကနဲ့ကိုက်နေတဲ့အချိန်နဲ့မှားတာတဲ့ဟိုကဂျင်းနန်းနေပါလေလားတဲ့အမေသေးတယ်အဖေသေးတယ်ဆိုတော့နောက်မှပြောတဲ့ငါထိုင်နေအဲ့ဂျင်းနန်းနောက်မှပြလို့မှားတာမထုနဲ့နောက်လှုပ်ပေးရမှာပဲဘာနဲ့ဘာနဲ့ကိုက်နေလို့ပြပြပါသက်စာဒုက္ခကိုမပိုင်းခြားနိုင်သေးပဲနဲ့ထလိုက်မှာဆိုလို့လောလောဆယ်အနေစာကိုတော့မြင်နေပြီအနေစာမြင်နေပါဒါမှမဟုတ်ဒုက္ခကိုမပိုင်းခြားနိုင်သေးဘူးဖြစ်ပြကြီးပဲလို့စိတ်ကအဲ့လိုမပေါ်လာသေးဘူးဖြစ်ပြကြီးပဲလို့မပေါ်လာသေးဘူးတော့ဒါတော့တော့လက်ခံတယ်ဒါလေးတွေကမမြဲနေဘူးအနိစ္စအနိစ္စအနုပ္ပတိအနိစ္စအသိဉာဏ်အနိစ္စပဋိသင်ဝေဒီဆိုအနိစ္စကိုတော့ तू မမြင်လာဘူးလားမြင်လာပြီနော်အဲ့လိုမမြင်လာတဲ့အချိန်မှာဘယ်လိုလုပ်ရမလဲဆိုရင်ဇတ္တရှုဇတ္တတရားတဏှာထိုင်တဲ့ပုဂ္ဂိုလ်ဆိုရင်နှစ်နာရီတို့နှစ်နာရီထိုင်ဘာလို့တရားရှုတဲ့အချိန်တွေကဘာလို့ရမလဲတိုးရဘာလို့ရမလဲဘာဖြစ်လို့တူอ่ะပိုင်းစားနိုင်ဘူးဒုက္ခဟုတ်ပိုင်းစားနိုင်ဘူးဟောမြင်နေပြီလေအခုဟာဖြစ်ပြက်ကိုမြင်နေတဲ့ဥဒ္ဒါဆရာတော်ဘုရားကြီးကပြောတယ်အော်ခင်ဗျားတို့တဲ့ဒါညအားထုတ်ရင်တို့တော့ဘလို့ထင်နေလဲမသိညဘက်ကြတော့အားထုတ်လိုက်ပါဦးမယ်ပြီးလှဲလိုက်ပါဦးမယ်မနေ့ကြတော့မက်ကရပါလိမ့်မယ်ညအားထုတ်ရင်မနေ့ရမယ်တဲ့ဖြစ်ပြက်နဲ့မက်ချားမှာကိလေသာကိလေသာမခိုသေးနဲ့ဆိုဖြစ်ပျက်ကိုဘယ်လိုတွေ့နေရမှာဖြစ်ပျက်ကိုဇက်တိုက်တွေ့နေတယ်ဆိုဖြစ်ပျက်ကဇက်တိုက်မပြနိုင်ဘူးလားကြည့်တဲ့စိတ်ကဇက်တိုက်မကြည့်နေဘူးလားကြည့်နေတာကြာလာတော့ဖြစ်ပျက်ကြီးပဲဟဲ့ဆိုမဖြစ်သွားဘူးလားဖြစ်ပျက်ကြီးပဲဟဲ့ဆိုတဲ့နောက်တော့ပြင်လာတယ်ပြင်လာတယ်ပြင်လာတယ်တော်ပြီဆိုသူ့လိုချင်ပါအောင်မလားမလိုချင်ဘူးဆိုတဏှာကတဏှာသိတာနဲ့ဘယ်သူချုပ်မှာဖြစ်ပျက်အဲဖြစ်ပျက်ချုပ်မှာ
ဘယ်လိုချုပ်မလဲတော်တော်ဖြစ်ပြမချုပ်သေးဘူးဆိုရင်အလိုက်ကြည့်ဩလိုက်ကြည့်လိုက်ကြည့်နေသေးတယ်ဆိုညိနေသေးတာပေါ့တော့ပေါက်တာပြီအဲ့ဒါဆိုရင်ဘုကုတ်ဆရာတော်ဘုရားရမှာတယ်ဩဒီနေရာလေးမှာကျတော့ဘယ်လိုသွားမှာတော့ဆိုတဲ့အခါကျတော့တတနာတံမိတံအဘောဂိန်နဲ့အဆက်မပြတ်လေးသိပင်းနေတဲ့တခြားစိတ်တွေမဝင်သေးနဲ့တခြားစိတ်တွေဥမာတဏှာရင်အားထုတ်မယ်ဆိုတဏှာဇတ္တနဏှာရင်အားထုတ်မယ်ဆိုရင်ဘာနဲ့ဘာနဲ့ပဲကြိုက်နေရမှာအဲ့ဒါဘာဝဲတွေ့နေရမှာဖြစ်ပြကိုပဲအဲ့လိုတွေ့ဖို့လေညာနာပရိညာကမပိုင်ထားရမှာလားပိုင်ထားအဲ့လိုရမ်းပြီးခုန်တက်လို့မရညာနာပရိညာဉာဏ်စင်မရဘဲနဲ့အထက်ဉာဏ်ရောက်ပါမလားဒါဥစဉ်ကညာရပညာမနက်ကပြောထားပြီညာရပညာရထားပြီဆိုအဲ့လိုပဲဆက်ရှုတဲ့တတတန်တမိတ်တန်အဘောဂိန်နဲ့အင်းကြီးအတန်မိတ်တန်ဆရာတို့ရရှင်းပြပြီးစေနာသာအဓိမုစမာနောတဲ့စိတ်ကလည်းဆုံးဖြတ်ချက်ချတာစိတ်ကဆုံးဖြတ်ချက်အဲ့ဒီဆုံးဖြတ်ချက်ချနိုင်ဖို့ဘုဂုတ်ဆရာတော်ဘုရားကြီးကတခါတည်းကြတော့တချို့ခွေမှာဟောလိုက်တယ်ဆရာကူဝေးပါအောင်ပဲဘယ်လိုပြောလဲဆရာကူပါဟောဖြစ်ပြမမြင်ဘူးလားဖြစ်ပါဖြစ်ပါပါတက်စာဘုဂုတ်ပါပါဒါဆိုအဲ့ဒါပဲဇတိုက်ကြည့်နေတော့ဟိုနေရာကရတာဒီနေရာအောက်တာနေမကြည့်နဲ့တော့ဒါတစ္ဆာဆိုင်တဲ့အဆင့်သွားနေပြီဟိုနေရာကရရင်ရတဲ့နေရာရှုဒီနေရာကအောက်ရင်အောက်နေတဲ့နေရာရှုဆိုသူအခြေခံကိုပြောတာအဲ့ဒါအခြေခံအခုဖြစ်ပြက်ကမပြားပြားမမြင်နေဘူးလားဖြစ်ပြက်မြင်နေပြီသူအနေသာရှုအနေသာမအနေသာသီးတဲ့အင်းကြီးအာသာမိတဲ့တခြားစိတ်လည်းမရောပါနဲ့တော့တတတတမိတဲ့အဲ့ဒါလေးကိုအဆက်မပြတ်လေးသိနေတဲ့အဆက်မပြတ်လေးသိနေတာတနားထိုင်တနားလုံးသိနေတာနှစ်နာရီတိုင်းအဲ့လိုဇဒိုက်တိတာများမှဒုက္ခကိုပိုင်းခြားနိုင်ပါဘောဖြစ်ပျက်ကိုအဲ့လိုပိုင်းခြားနိုင်ဖို့လေဆုံးဖြတ်ချက်ကချတာစေတသာအဓိမုစမှာတော့စိတ်ကမလုထားမှာဆုံးဖြတ်ချက်ဖြစ်ပျက်ဆိုအဲ့ဒါကိုပြောတာဖြစ်ပျက်ဆိုတာဒုက္ခသစ္စာဆိုတာအဲ့ဒါကိုပြောတာဒုက္ခသစ္စာဆိုတာဘယ်ဟာကိုပြောတာလဲအမှားစိတ်ထဲမှာဘယ်လိုတွေ့နေလဲအဲ့ဒါကျလားအာတီပျော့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 အဲ့ဒါကိုသူဘာလို့ပြောနေလဲဒုက္ခသစ္စာစင်ရတာအမှန်စင်ရတာဆက်ဆုပ်စရာအတုံးမကြတာအမှန်ဘာလို့ပြောတာဘာလို့ပြောဖြစ်ဖြစ်ကိုခင်ဗျားတို့ဘယ်လိုတွေ့ငါမို့ခင်ဗျားတွေ့တဲ့ပုံစံပြောတာစကလုံးနဲ့ပြောတာပေါ့အားလုံးကပျောက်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 တီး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 ပျောက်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 ရေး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 ပျောက်ပျောက်ပျောက်အဲ့လိုမတွေ့နေဘူးလားအဲ့ဒါလေးကိုသူကဘယ်လိုပြောလိုက်လဲအဲ့ဒါလေးကစင်ရနေတယ်မှန်လားအဲ့ဒါလေးကဆက်ဆုပ်စရာဘာမှလည်းတုံးစားလို့မရပန့်လားဘာလို့ပြောနေတာဖြစ်ပြက်ကိုအာစေတသာအဓိမုစမာနောစိတ်ကလည်းဆုံးပြည့်ကျက်ချပြီးပညာယပြိယောဂမှာပြိယောဂဟာမာနောဉာဏ်လေးရတဲ့အဲ့ထဲပဲတက်ဝင်ပြီးသိပင်းနေဉာဏ်ကလည်းဘယ်တဲ့ကိုသိရမလဲဘာပိုင်းကြနိုင်ဘူးအဲ့လိုသာခင်ဗျားတို့ရှုမယ်ဆိုရင်အဲ့လိုသာညာအားထုတ်တောက်လျှောက်တော့မလုပ်နေရပါတည်ရင်တည်ပလိဆိုတဲ့စိတ်မွေးထားပါတည်ရင်တည်ပါစဉ်းစားကြည့်တီဖြည်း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 ကိုတော့တိုင်းကြကြလေးသီလာတော့စိတ်ထဲမှာဩဒါနှိမ့်ဆက်နေတာပဲအမလေးဩဖြည်းဖြည်းရင်မကြည့်ရင်တော့ပါနှိမ့်ဆက်နေပါတယ်ဆိုတော့ညီးခွေတဲ့ညာနေမတက်လာဘူးလားဖြည်းဖြည်းကနှိမ့်ဆက်နေတယ်ဩနှိမ့်ဆက်ခံနေရတာပဲဦးစင်းကယောဂီတယောက်ကပြောအရှင်မြတ်တပည့်တော်စိတ်ထဲမှာတော့အနှိမ့်ဆက်နေခံနေရတယ်ငါတို့ဝတ်ကြွေးတွေခံနေရတယ်အမလို့ဝတ်ကြွေးတွေခံနေရတယ်အဲ့လိုပဲခံစားမိတယ်ဟာလေဝတ်ကြွေးနှိမ့်ဆက်ခံတခြားလားကိစ္စညာဖြစ်ပျက်ကိုကြာကြာကြည့်တော့ဖြစ်ပျက်ရဲ့ကိစ္စတွေကိုတွေ့လာဖြစ်ပျက်ရဲ့ကိစ္စတွေတိုက်တဲ့စကလုံးနဲ့ပြောနှိမ့်ဆက်နေတယ်နဲ့ပဲပြောနှိမ့်ဆက်ခံနေရတယ်ပဲပြောပြောဟာလားဒီဖြစ်ပျက်ဆိုတာကကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်ဘသူကနှိမ့်ဆက်ဖြစ်ပြက်ကဖြစ်ပြက်ဟာနှိမ့်ဆက်နောက်တစ်မျိုးပြန်ပြောမယ်ဆိုရင်တဏ္ဍာယောက်ျားလက်သမားဤသိုးဝါယုံမှာပြုပြင်ရာကိုရံခါမသူအမြဲခံနှိမ့်ဆက်လဲခံနေရနှိမ့်ဆက်လဲနှိမ့်ဆက်လဲဘသူကနှိမ့်ဆက်ရတယ်လဲဆိုတဏ္ဍာဟာနှိမ့်ဆက်ပရမအရောဖြစ်ပြက်ကနှိမ့်ဆက်တယ်ကိုကခံရတယ်ဖြစ်ပြက်ကနှိမ့်ဆက်ဟိုကဥပမာလူတယောက်ကိုဖန်သားတယ်ခေါင်းပြက်မယ်ခြေပြက်မယ်ခံရတယ်ခန္ဓာကြီးရှိလို့ဒီခန္ဓာကြီးရှိနေတာဘာကြောင့်ရှိနေလဲဖြစ်ပျက်တွေရှိနေလို့မဟုတ်ဘူးလားဒါဆိုဖြစ်ပျက်ကနှိမ့်ဆက်နေတယ်မခံရဘူးလားခံရပုဂ္ဂိုလ်ခင်ရပုဂ္ဂိုလ်ကိုညာတာမဖက်အမြဲတခါ तू ကဘာကြောင့်ဖြစ်နေရတာလဲအဲ့ဒီဖြစ်ပျက်တွေဘာကြောင့်ရှိနေတာလဲတဏှာရှိဟုတ်အခုသစ္စာနဲ့ပြောနေပြီ
ဖြစ်ဖြစ်နေဘာကြောင့်ရှိနေရတာလဲအာညှိလုံးလေးရှိနေလို့ဘာရှိလဲညှိလုံးလေးအဲ့ဒီညှိလုံးလေးကိုဘာလို့ခေါ်ဘာတဲ့သာတမှုရရဘာတဲ့သာအဖြစ်ဖြစ်ကိုကြည့်တယ်တီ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 ပြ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 ကြီးပဲရှိနေတယ်လို့စိတ်ကပေါ်ဖြစ်ဖြစ်ကြီးတယ်ရှိတယ်လို့အဲ့လိုမျိုးစိတ်ကပေါ်ဖို့လဲဆရာတော်ကြီးကဒါပြောတာဖြစ်ဖြစ်ဘာတဲ့သာဖြစ်ဖြစ်ဘာတဲ့သာအဲ့ဒါကိုပြောတာဆိုဒလက်သသဒုက္ခသစ္စာဆိုဖြစ်ဖြစ်ကိုပြောတာပဲသူကဖြစ်ဖြစ်ကိုဆက်ပြီးတော့ဇက်တိုင်းလေးကြီးလိုက်တော့ဖြစ်ဖြစ်ကြီးပဲလို့စိတ်ကမပေါ်တာဘူးလားညံထဲမှာဘာဝဲတော့ရောက်တွေ့နေလဲဘာတရားစားထိုင်ကစားဆိုရင်တော့တဲ့စိတ်ကနေပြီးတက္ကလာဩကိုကဘုရားကန်းရှိမှထိုင်တယ်ဆိုတော့စိတ်ကသိနေဩဘုရားကန်းမှထိုင်တယ်မသိနေဘူးလားအဲ့ရထဲမှာထိုင်တယ်ဆိုတော့စိတ်ကဘလို့လဲအဲ့ရထဲမှာထိုင်တယ်လို့မသိနေဘူးလားကြလာတယ်ဖြစ်ဖြစ်ကြီးပဲမြင်တယ်ပြလိုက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 ်ကြီးပဲမြင်လာတဲ့ခါကျတော့ခုအတိရဘယ်ပေါ်မှာပဲရောက်သွားလဲဘယ်ပေါ်မှာပဲရောက်အဲ့လိုရောက်တဲ့ခါမှာဖြစ်ဖြစ်က50ရာခိုင်နှုန်းသိတယ်ခုကဒီမှာထိုင်နေတယ်လို့50ရာခိုင်နှုန်းလောက်သိနေသေးတယ်ဆိုရင်ဗိဓာကိုနည်းနည်းသိတာကဘာဖြစ်နေနည်းနည်းမရှိနေဘူးလားဖြစ်ဖြစ်ကိုတော့မသိနေဘူးလားအာယုံစူးစမ်းလိုက်တယ်သတိလေးတွေကလည်းဖြစ်ဖြစ်ဒီပဲတည်လိုက်တယ်ဝိရိယလေးကလည်းဘယ်ပဲတည်လိုက်ဖြစ်ဖြစ်ဒီပဲတည်လိုက်တမာရီလေးကလည်းဘယ်ပဲတည်လိုက်ဖြစ်ဖြစ်ဒီပဲတဲဆိုဖြစ်ဖြစ်က80ရာခိုင်နှုန်းသိတယ်ကိုရှိတယ်လို့သိမခံစားပြီးတော့ဘူးဘာလို့ဖြစ်ဘာလို့တွေ့လဲဖြစ်ဖြစ်ပါဘူးအဲ့တော့ညံကဖြစ်ဖြစ်ဒီပဲလို့ဖြစ်ဖြစ်လက်မခံလာဘူးလားဖြစ်ဖြစ်ဒီပဲ 100% အပြည့်သိနေတယ်ရှိစိတ်ကလည်းဖြစ်ဖြစ်ဒီနောက်စိတ်ကလည်းဖြစ်ဖြစ်ဒီနောက်တစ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 ်စိတ်ကလည်းဖြစ်ဖြစ်ဒီဖြစ်ဖြစ်ဒီပဲ 100% ပြီးတော့ 100% အပြည့်သိတယ်ဆိုရင်မစင်စားသည်စင်စားသည်ဒီသိမှုလေးချိနေတဲ့အတွက်ကြောင့်ကိုကကိုရဲ့ဖြစ်တည်မှုဟာရှိနေရကိုရဲ့ဖြစ်တည်မှုဟုတ်တယ်ကိုသိတာလေးကိုရှုတာသိတာလေးတွေကဒီမှာစဉ်းစားလေးတွေလိုက်တက်ထားတဲ့ကြောင့်မို့ကိုလုံးလို့ဘာလို့ညာတော့ကလက်ခံပေးနေရဟုတ်လားတိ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 ပဲကြံတော့တယ်အဲ့တိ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 ကလည်းပြလိုက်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 ဆိုတော့ကသစ္စာမဆိုင်သွားအောင်လားအဲ့တော့ဖြစ်ပြက်ကြီးပဲရှိတယ်ဆိုစိတ်ကအဲ့လိုမြင်တဲ့အတွက်ဖြစ်ပြည့်ကြီးပဲတောင်းရောက်ရှိနေတယ်လို့မြင်တဲ့အတွက်ဘယ်လိုမြင်ဖြစ်ပြည့်ကြီးပဲမမြင်ဘူးလားမြင်တဲ့အခါကျတော့ညံလေးကဖြစ်ပြည့်ကြီးပဲရှိတာပဲလို့မသိပါဘူးလားဘာမြင်လို့လဲဖြစ်ပြည့်ကြီးပဲတောင်းရောက်မြင်လို့ဖြစ်ပြည့်ကြီးပဲဖြစ်ပြည့်ကြီးပဲတောင်းရောက်မြင်တဲ့အခါကျတော့ဖြစ်ပြည့်ကြီးပဲရှိနေတာပဲနော်လို့စိတ်ကသမီးကျဘယ်လိုသမီးကျချဘယ်ပေါ်မှာသမီးကျချအဲ့ဒါကိုမဟုတ်ဆရာတော်ဘုရားကြီးကဖြစ်လာတာလေဒုက္ခပြတ်လာတာလေဒုက္ခအဖြစ်ကိုလည်းမตายရတော့ဘူးအပြက်ကိုလည်းအဲ့ဒါကြီးကိုလွတ်ချခြင်းနဲ့ဒါကြီးကိုလွတ်ချခြင်းဒါကြီးကဝန်တို့ဝန်ပိုးကြီးတခုလိုပဲခံစားရတယ်ဒါတော့မုံညာပြောတာပေါ့နော်။ဦးစင်ကကိစ္စညာဆိုတော့သကလုံးနဲ့ပြောမယ်ဆိုရင်လည်းမရဘူးလား။ဒါဖြစ်ဖြစ်ကနှိမ့်ဆက်နေတယ်။ဟုတ်ပြီနော်။ဒါအတူတူပဲမုံညာ။ဒါဦးစင်လွယ်အောင်လို့ပြောတာ။မုံညာရောက်မလာဘူးလား။ဘာလို့မမုံ။ဖြစ်ဖြစ်ကိုမုံ။မုံနေတဲ့ဝိညာဏသမိုင်းပြီးနှိမ့်ပင်တတေးလေကောစိတ်လေးတွေကိုရှုလာတယ်ဆိုတော့တီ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 တော်ပြီမသိကျင်တော့ဘူး။တော်ပြီ။ဘာမှကိုမသိကျင်တော့ဘူး။မငြင်းငွေ့ပါဘူးလား။နိဗ္ဗာန်တော်ဝိရဇ္ဇတိတဲ့ညီငွေပြီးသည်ရှိတော့တတ်မှတ်ခြင်းကင်းသွားတယ်ညီငွေပြီးသည်ရှိတော့ဘာသူ့ပေါ်မှာတတ်မှတ်ခြင်းကင်းအဲ့ဒါတိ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 ကိုတော့ညံကနေပြီးတော့မှတော်ပြီလို့လွတ်ချမယ်လေလို့ရောတဲ့စိတ်ကလေးကနေပြီးတကားလားအဲ့ဒီတိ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 လေးတွေငြိမ်းသွားရင်ဩသေသွားမလားမသိဘူးဆိုရင်ဘက်ဆိုဘာပြန်ဖြစ်မှာပြန်ညှိပါဦးဒီပေါ်မှာဒါတိုင်းတိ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 လေးတွေကမုန်းလာပြီးရင်သူ့ဘာလုပ်ရမှာလွတ်ချဆော့ကိုယ့်ကိုလွတ်ချခြင်းနဲ့လွတ်ချခြင်းလို့လဲညံအားပြေသွားမှာဗာလဲညံအားပြေသွားဒုက္ခကိုပိုင်းခြားနိုင်မှာပြောကြည့်ရဒုက္ခကိုပိုင်းခြားနိုင်ပိုင်းပိုင်းနိုင်နိုင်တိမှာပြောကြည့်ရဘယ်သူ့ကိုပိုင်းပိုင်းနိုင်နိုင်တိဘယ်သူ့ကိုဖြစ်ပြက်ကိုပြောဒုက္ခကဘယ်သူ့ကိုပြောတာဖြစ်ပြက်ကိုခင်ဗျာဘယ်လိုမြင်နေလဲဟာဘုရားရှုတဲ့အတိုင်းဟောတီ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 ပြောပြောပြောအဲ့မတွေ့နေဘူးလားအဲ့ဒါလေးကိုပဲသူဘာလို့ပြောမှာဒုက္ခသစ္စာအစင်းရဲတာ
အမှန်အဲ့ကောင်လေးရှိနေတော့နှိမ့်ဆက်ရနေတယ် तू ဒီဒီဖြစ်ဖြစ်ကလေးတွေကဘာကြောင့်ရှိနေရတာလဲညိတယ်ဘာကြောင့်ရှိညိတယ်ဒါဆိုတော်ပြီဆိုသူညိသေးလားညိတော့ပါဖြတ်ဆိုပြီးတော့တော်ပါပြီမကြည့်ရင်တော့ပါမရညာတော့ပါဖြတ်ဆိုတော်ပြီလို့လဲစိတ်ကဘက်ကနေလဲဖြစ်သွားတော့တဏှာလေးကမသိပါဘူးလားတဏှာလဲချုပ်ရောဖြစ်ဖြစ်လဲချုပ်ခုနတဏှာရှိလို့ပါရှိနေရသမုဒိယသစ္စာလဲချုပ်ရောဒုက္ခသစ္စာလဲကျန်ပြီးချုပ်တယ်နော်သမုဒိယသစ္စာလဲဒုက္ခသစ္စာလဲဘယ်အချိန်မှာချုပ်သွားလဲခဏပိုင်းထားတဲ့အချိန်ဘယ်အချိန်မှာချုပ်ဘယ်အချိန်မှာပိုင်းထားလိုက်ခဏဖြည့်ဖြည့်ကြီးပဲလို့စိတ်ကဖြစ်လာတဲ့အချိန်မှာသူဘာလုပ်လိုက်လဲပန်းထားလိုက်တဲ့ခါကျတော့ဖြစ်ပြကြီးပဲဆိုတဲ့နောက်တော့ဖြစ်လာတာလဲဒုက္ခပြတ်သွားတာလဲဒုက္ခဆိုသူကလိုချင်ပါအောင်မလားလိုချင်ပါဘူးဒီဘောမှာဖြစ်ပြဘောမှာตายရတဲ့ညိတဲ့ဟာလေတော်ပြီဆိုသူဘာလုပ်လိုက်လားဟုတ်ပြီနော်ဘသူကလုပ်လိုက်တာလဲလို့မေးရင်တော့ခင်ဗျားတို့ဝိုင်းထဲမှာခုနသတိတွေဝိရိယတွေမရှိနေဘူးလားရှိပါဘူးไอ้កောင်လေးတွေကမှတ်လို့ခေါ်တယ်အဲ့ဒါတွေဘာလို့ခေါ်အဲ့ဒီកောင်လေးတွေသူတွေ့နေတာနော်ဘသူကိုတွေ့နေသူကကိုတွေ့ပြီးတော့ဖတ်ဆိုတာဖြစ်လာတာလဲဒုက္ခပြတ်သွားတာလဲဒုက္ခတော်ပါပြီတော်ပြီဖြစ်ဖြစ်နောက်ကိုတငါတနေတေကုန်တိုင်းမျိုးတစိမ့်သိကြည့်လဲဖြစ်ဖြစ်ဟာဖြစ်ဖြစ်ပဲတော်ပြီတန်ပြီမကြည့်ကြင်တော့ပါဘူးဆိုဘတ်ဆိုသူဘာလုပ်လိုက်ညံကဖြစ်ဖြစ်ကိုစော့ဖြစ်ဖြစ်ပေါ်မှာညိတဲ့တဏှာလေးချုပ်သွားတဏှာလေးအဲ့ဒါသေတာကဘာသက်စာပိုင်းချလိုက်တာကဒုက္ခသက်စာသေသွားတာကကဲတို့ကြည့်နေရင်လည်းညံကနေပြီးတခါလာတဲ့ဖြစ်ပြက်ကခုနညိတဲ့ဟာတော်ပြီဆိုဘက်ဆိုချုပ်သွားတဲ့ခါကြတော့တဲ့ဒီကတဏှာမသေးဘူးလားသေတာနဲ့တပြိုင်တည်းဖြစ်ပြက်ကလည်းမချုပ်ဘူးလားဒါဆိုဒီညံကလေးဟာချုပ်ဆုံးမှုတွင်ညံသက်ဝင်တိမြင်ဖြဲဆိုပြီးတော့မှဒုက္ခချုပ်ရပေါ်လားဘာပေါ်လားဒုက္ခနိရောဓံအရိယသစ္စာအရိယာတွေတည်သွားတဲ့ဒုက္ခချုပ်ရတာအဲ့ဒါပဲဒုက္ခဖြစ်ဆိုဒုက္ခကဖြစ်ပြက်တွေကချုပ်သွားတယ်ဖြစ်ပြက်ဒုက္ခတွေဘာဖြစ်သွားချုပ်သွားတယ်ချုပ်ဆုံးမှုတွေညံအနိဗ္ဗာန်နဲ့အာရမဏပစ္စေနာအာရမဏအဓိပတိသူအဓိပတိထိုက်တဲ့အာယုံကြီးဖြစ်ပါတယ်နိဗ္ဗာန်ဟာအဓိပတိထိုက်တဲ့ဒီကမဂ်ကြီးရှိပါတယ်ပါလေတဲ့ဒီကတဟသာတာအဓိပတိအနေနဲ့ဆန္ဒတို့ဝိရိယတို့စိတ်တို့ပညာတို့တဲ့တစ်ခုခုကလည်းအေကံအဓိပတိတက်ပြရတယ်အေကံအဓိပတိတက်ပြရတယ်အဲ့တော့အဲ့ချိန်မှာဆက်ဆိုမဂ်ကြီး၅ပါးနေဘယ်နှပါးပြည့်သွားသူဘာကိုတွေ့ဟာနိုင်ပြည့်နေပြီခါကိုပေါက်တိပေါက်ချာနေမပြည့်နဲ့ဖြစ်ဖြစ်ဘာဖြစ်သွားမဆုံးသွားဘူးလားဖြစ်ဖြစ်ဆုံးတခြားပေါ်လာတာနိုင်မှန်ပေါ်လာတာလားအခုဦးသိန်းကမိပိတ်လိုက်ပါဖြစ်သွားမှာမှန်ပါပါအလေးပြောက်ရင်မှန်ပါပါအမှောင်ရောက်လာအမှောင်နေတဲ့အချိန်မှာမိခွင်းလိုက်ရင်မှန်ပါပါဒီမှာဒုက္ခတွေဘာဖြစ်သွားဒုက္ခချုပ်သွားရင်ဒုက္ခချုပ်ရတစ်ခုခုပေါ်လာတယ်လို့မှတ်ထားလိုက်ဒုက္ခချုပ်ရအဲ့ဒါတခြားကနိဗ္ဗာန်ပဲလားနိဗ္ဗာန်ကိုညံကဘာဖြစ်သွားမသက်ဝင်သွားဘူးလားချုပ်ဆိုးမှုတွင်ညံသက်ဝင်တိမြင်အဲ့ဒါမဂ်ငါးပါးကနေ၈ပါးသူကိုယ်တိုင်က၈ပါးပြည့်သွားတယ်အဲ့မှာသူအာရုံပြလိုက်တာကဘာလဲနိဗ္ဗာန်ဒုက္ခချုပ်ရမက်ကတစ်ချိန်ပြီးရင်ဖို့ပြီးရင်ပစ္စဝကနာဆိုတာလာတယ်ဆိုတာတော့ဘာလို့ဖြစ်သွားတာလဲဆိုတော့ဒီကစိတ်လေးကိုဆင်ကျင်တယ်မက်ကိုဆင်ကျင်တယ်ဖို့ကိုဆင်ကျင်တယ်တို့အာယုံပြုတ်သွားတဲ့တက်ဝဲသားတဲ့နိဗ္ဗာန်ကိုဆင်ကျင်တယ်ပြီးရင်ပယ်လိုက်တဲ့ကိလေသာကြံနေသေးတယ်အဲ့ဒါဘာတွေများပယ်လိုက်ပါလိမ့်မလို့ဆိုတော့ငါးကောင်သူကောင်လို့ထင်တဲ့အထင်လုံးဝရှိတာတန်တရားလည်းလုံးလုံးရှိတာကင်းသွားတယ်ဆိုတော့သစ္စာဉာဏ်ကိစ္စဉာဏ်ပြီးပြီလို့သိတာပိုင်းခြားလို့လည်းပြီးပြီပယ်လို့လဲပြီးပါစိုက်လို့လဲပြီးပါပွားလို့လဲပြီးပါပြီးပြီကိစ္စတွေပြီးပါပယ်ရမယ့်ကိစ္စလဲပြီးပါပယ်ပြီးပြီသိရမယ့်ကိစ္စကိုသိပြီပယ်ရမယ့်ကိစ္စခုနကသူစွန့်ချလိုက်တယ်လေပယ်ရမယ့်ကိစ္စပွားရမယ့်ကိစ္စစိုက်ရမယ့်ကိစ္စအဘာညာတစ္ဆာညာကိစ္စညာအဲ့ဒီအချိန်ကြမှာဟောဒီကောင်ကအပြီးအဲ့ဒီအစင်းထိကြောက်အောင်ပဲမကြိုးစားရမှာလားကြိုးစားရမှာအကြိုးစားကြပါလို့တိုက်တွန်းရင်းနဲ့နိုင်စေနေပြီတအားသုံးချိန်ခေါ်တော်ကြအောင်ဆို